တိတိကျကျလေးအကုန်လုံးကပြင်ပန်းခဲ့ရတယ်။တော့ဖို့ပြောသလိုပဲနှစ်ရက်လောက်ရေကူးခဲ့ရတယ်ဆိုတော့လေလူတိုင်းကကိုကိုကိုတိုင်းစိတ်လူတိုင်းကစည်တနာပါတဲ့အတွက်ကြောင့်မလို့ဒီအရာလေးကအကောင်းဘက်ကိုဖြစ်လာတယ်ပေါ့နော်။ပြိသက်တွေလည်းအားပေးကြတယ်။မဂျင်ဆန်ပြိသက်တွေလည်းချစ်ပေးကြတယ်။ဂုံယူရယ်ပေါ့နော်။ဘာဖြစ်လဲဆိုတော့ဟိုသူ့ကိုစားပြီးတော့ဘယ်လိုပြောမလဲ။တချင်းလေးနားထောင်လိုက်တဲ့အခါမှာကလေးကတော့ဘွားဒီတချင်းလေးကပေါ့နော်။နည်းနည်းလေးစမ်းတယ်ပေါ့နော်။တော့ဘောလို့တေးကြလေးစဉ်းစားခဲ့တဲ့ဇလန်းနေဆိုလဲဒါရိုက်တာအမားကတေးကြလေးပုံဖော်ပေးထားမတူအောင်ပေါ့နော်။ဆိုတော့ဘောကိုရိုင်းလည်းအရန်စိတ်ပူခဲ့ရပါတယ်ဟိုပြိသက်တွေကြိုက်မှကြိုက်ပါမလားပေါ့နော်ထေချာလေးရိုက်ခူထားတယ်ဘန်ဂျမင်းဆိုလို့ရှင်သူတချင်းပေါ်မှာရောဒီ music video ပေါ်မှာပေါ့နော်သူအရင်မကျွမ်းကျင်တဲ့ဒီလိုမျိုးရိုက်ခူရင်းမှာတော့မှသူကအဲ့လိုမျိုး 100% သူကစိတ်အပြည့်ကြိုးစားအားထုတ်မှုလည်းအရင်ကောင်းတယ်အဲပြီးတော့ဟိုဘာလို့အက်လဲပေါ့သူကောင်းမဲ့တဲ့အရာဆိုသူကအကုန်လုပ်တယ်ပေါ့ဘာမှသူအဲ့လိုမျိုးတွေးဝေးနေရမျိုးတော့မရှိအောင်မမြင်ခဲ့ရဘူးပေါ့နော်ဆိုတော့ဒါရီကြောင့်မလို့ပဲဒီလိုမျိုးပို့ပြီးတော့ပြည်သက်တရားကြိုက်တယ်အပိရဲ့လို့တော့ဘွားမြင်ပါတယ်ဟုတ်ဖာရိုက်တော့အိတ်လိုပဲပျော်တယ်အိမ်မှာဆိုတော့ကိုပို့ပြီးတော့အလိုမျိုးလုံချုံနေလွတ်ကန်စားတယ်ပြင်မာနေလုံချုံပါတယ်ဒါပေမဲ့အိမ်မှာကျတော့ကိုအိမ်ကိုရလူမျိုးပို့ပေါ့ပါလေးပို့ဟုတ်ဒီကတော့လူအရန်လည်းမများဘူးဟိုရိုက်ကူးရတာလဲတိတ်ပြီးတော့ဘယ်လိုပြောမလဲအရန် heavy မဟုတ်ဘူးဆိုလို့ရှင်ပေါ့နော်နောက်ဘက်ကလည်းလုံနိုင်တယ်ဆိုလို့ရှင်တော့ရိုက်ကူးလက်ခံရိုက်ကူးဖြစ်ပါတယ်ဟုတ်အခုလောလောဆယ်ကတော့ဓပုံရိုက်တာတို့ကြောင်ညာရိုက်တာလေးတွေပေါ့အဲ့လိုမျိုးလူအရန်မများပဲနဲ့ရိုက်ကူးလို့ရတဲ့ကြောင်ညာမျိုးလေးလက်ခံမဲ့ရိုက်ကူးဖြစ်တာပေါ့နော်ဇလန်းတွဲတွေဘာတွေကြတော့အခုကရိုက်ကူးခွင့်ပေးနေပြီဆိုပေမဲ့လည်းအခုလောလောဆယ်အခြေအနေကဘာမှမသိသေးတဲ့အတွက်ကြောင့်တော့ဘို့တို့အခုလောဆယ်တော့စောင့်ကြည့်နေဟုတ်သူ့အတွက်အရန်ကြည်နေပါတယ်ဂုံယူပါတယ်တော့ဘို့တို့လည်းတည်တည်ထကြဟိုတယောက်နှစ်ယောက်ထဲနဲ့ဖြစ်လာတာမဟုတ်ဘောเนาะဟိုတေချာအကုန်လုံးပါဝင်တဲ့သူတိုင်းကစူးစမ်းပြီးတော့ဟိုလှုပ်ထားတဲ့ဒီအရာလေးတခုကဒီလိုမျိုးဖြစ်မြောက်လာတယ်ဆိုတော့အရန်ဝမ်းသာတယ်အဲပြိတက်တွေအားပေးလို့လည်းပို့ပြီးတော့ပေါက်လာတယ်ဘောเนาะဆိုတော့သူ့အတွက်လည်းဝမ်းသာတယ်ပြီးတော့ကို့အဖွဲတခုလို့အတွက်လည်းဂုဏ်ယူပါတယ်ဟုတ်အများကြီးတော့ပြောစရာမလိုကင်မရာကိုလည်းသူကကြောက်တယ်ဆိုတာတော့တရုပ်ဆောင်လာတာပဲသူကနည်းနည်းလေးလိုလိမ့်မယ်နည်းနည်းလိုရယ်ဆိုတာသူကြောက်စိတ်ကနည်းနည်းလေးရှင့်ရှင့်နေလိမ့်မယ်အဲဒါပေမဲ့စင်ပေါ်မှာလူများစွာဖြိုဖြိုနေတဲ့လူတယောက်တည်းကတော့တိတ်ပြောသူအခက်အခဲမရှိပါဘူးအဆင်ပြေရယ်အဲသူကိုယ်တိုင်ကလည်းအရန်စူးစမ်းပြီးတော့ဖြစ်မြောက်ချင်တဲ့လူဆိုတော့လေဘာမှထူထူတော့ဟောပြောစရာမရှိပါဘူးဟုတ်ဟုတ်ဒီဟာလေးရကြတော့လေဟိုဘက်အင်အားကောင်းပါလေ team တစ်ခုလုံးကစူးစမ်းထားတာအခုလိုမျိုးအရန်ကိုအပေးကြတယ်အဲပောက်တယ်လို့ပြောကြတဲ့အတွက်လည်းအရန်ဝမ်းသာတယ်ဘာဖြစ်လို့လဲဆိုတော့တည်တည်ကြကြလေးအကုန်လုံးကပြင်ပန်းခဲ့ရတယ်တော့ဖို့ပြောသလိုပဲနှစ်ရက်လောက်ရိုက်ကူးခဲ့ရတယ်ဆိုတော့လေလူတိုင်းကကိုတိုင်းစိတ်လူတိုင်းကစည်တနာပါတဲ့အတွက်ကြောင့်မလို့ဒီအရာလေးကအကောင်းဘက်ကိုဖြစ်လာတယ်ပေါ့နော်ပြိသက်တွေလည်းအားပေးကြတယ်မဂျင်ဆန်ပြိသက်တွေလည်းချစ်ပေးကြတယ်ဂုံယူရယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုသူ့ကိုစားပြီးတော့ဘယ်လိုပြောမလဲတချင်းလေးနားထောင်လိုက်တဲ့အခါမှာကလေးကတော့ဘွားဒီတချင်းလေးကပေါ့နော်နည်းနည်းလေးစမ်းတယ်ပေါ့နော်ဒါပေမဲ့စိတ်ထဲမှာကိုဗစ်ကလည်းအဲ့တော့ကဘာဖြစ်မယ်မသိသေးရောလေအကုန်လုံးကရေကူးရေးကလက်ခံလို့လည်းမရသေးဘူးသူ့တော့ပြောတာအားနာပဲပေါ့သူကကြောက်အချင်းချင်းရိုက်ချင်တာဘာလို့လဲဆိုတော့သူ့အနေနဲ့ကြာတော့ပထမတချင်းကလည်းထွက်ထားပြီးဆိုလေဒုတိယတချင်းကိုဒါလေးကိုသူကအမေတော့ပထမတချင်းအနေနဲ့သူကထုတ်ချင်တာဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့တော့ဖိုးရောကလည်းအဲ့တော့ကဟိုအလုတ်ကလည်းများတကယ်ရိုက်ကူးရမယ့်ချိန်ကြတော့လည်းဒီလိုမျိုးလော့ကဒေါင်းတွေပါနေဆိုတော့ဒါနောက်နေဝရယ်ပေါ့နော်ဒါပေမဲ့တော့ဖိုးရောတေချာလေးစဉ်းစားခဲ့တဲ့ဇလန်းနေဆိုလည်းဒါရိုက်တာအမားကတေချာလေးပုံဖော်ပေးထားမတူအောင်ပေါ့နော်ဆိုတော့တော့ကိုရိုင်းလည်းအရန်စိတ်ပူခဲ့ရပါတယ်ဟိုပြိသက်တွေကြိုက်မှကြိုက်ပါမလားပေါ့နော်ထေချာလေးရိုက်ခူထားတယ်ဘန်ဂျမင်းဆိုလို့ရှင်သူတချင်းပေါ်မှာရောဒီ music video ပေါ်မှာပေါ့နော်သူအရင်မကျွမ်းကျင်တဲ့ဒီလိုမျိုးရိုက်ကူးရင်းမှာတော့မှသူကအဲ့လိုမျိုး 100% သူကစိတ်အပြည့်စူးစမ်းအားထုတ်မှုလည်းအရင်ကောင်းတယ်အဲပြီးတော့ဟိုဘာလို့အက်လဲပေါ့သူကောင်းမဲ့တဲ့အရာဆိုသူကအကုန်လုပ်တယ်ပေါ့ဘာမှသူအဲ့လိုမျိုးတွေးဝေးနေရမျိုးတော့မရှိအောင်မမြင်ခဲ့ရဘူးပေါ့နော်ဆိုတော့ဒါရီကြောင့်မလို့ပဲဒီလိုမျိုးပို့ပြီးတော့ပြိသက်တရားကြိုက်တယ်အားပေးရလို့တော့ဘွားမြင်ပါတယ်ဟုတ်အားပေးတယ်တော့ဘောကြည့်ရဲ့ချိန်က top 11လားဟာလားအဲ့ကလေးကတော့ဘောကြည့်ဖြစ်ပါတယ်အကုန်လုံးကိုသဘောကျတယ်တယောက်နဲ့တယောက်ကမတူဘူးပေါ့နော်အဲ့လိုတကယ်ကို entertain ဖြစ်စေတယ်တော့ဘောအဲ့တော့မှပြုံးလည်းမရောက်နေတာမသိပါဘူးရုပ်ရှင်သွားရိုက်နေတဲ့ချိန်ဆိုတော့လေဖုန်းကနေလည်းအားပေးဖြစ်တယ်သူတို့တကယ်ကြည့်လို့အရန်ကောင်းတယ်ပေါ့သူတို့ရဲ့ဇလန်းလေးတွေတခုစီကကိုယ့်ကိုအဲ့လိုမျိုးဆွဲဆောင်ပြီးတော့ဘာဖြစ်သွားလဲဘာဖြစ်သွားလဲဆိုသိချင်တယ်တချင်းဆိုဟိုကိုကိုရိုင်းကလည်းဟိုဘယ်လိုပြောအားကြတယ်ဆိုတော့အဲ့လိုမျိုးလူတွေရှေ့မှာပြိုင်ပွဲဝင်ဖို့ဆိုတာဒါတုံတတိနဲ့လည်းမရပြန်ဘူးပေါ့နော်ဆိုတော့တကယ်တော်တဲ့လူတွေတကယ်တော်တဲ့လူငယ်တွေအဲ့လိုမျိုးဒီလိုမျိုးဖြစ်မြောက်လာတဲ့အတွက်လည်းအရန်ကုန်ယူပါတယ်ဟုတ်အဲဂုံယူပါတယ်အဲ့အတွက်တောင်းလဲကြီးတယ်လို့ခံစားပါတယ်အများကြီးလဲဟိုဘယ်လိုပြောရမလဲ
กูว่าเลยจูซานนี่ลงมาบ่เนาะโอ้กูแท้เลยอ้ายออมินนี่เด้မျိုးမျိုးเนาะพรမျိုးอ่ะนี่ออมินเนี่ยนุเปียนชินนี่อ้ายชื่ออะยังเลยอาจาเด้เอกูโกไรก็เลยโหพี่เหมี่ยวจูซายามเลยสวยใส่เลยอเมเรนชื่อเด้บ่เนาะอิงกระเดะก็เนาะปอดีนุปัญญาเด้มาဆိုလို့ရှင်เลยโหบ่รู้ပြောวาทนาငယ်လေးกระเดะปาลุปามันไม่ติเข่ตาบ่เนาะตะမျိုးตะชิ้นหน้าท้องยาใจเด้จอญาดิจี้ยุศินนี่จี้ไม่ติอ่ะไม่ရှိเกือบ่เนาะสอโกโกไรอาจาเกยะได้ငငယ်တော့တော့ကြိုက်တယ်ဆိုတာတခုပဲကြီးလာမှာငါအဲ့ဒါလေးတွေငါသဘောကျခဲ့ရဆိုတာငါဝါသနာပါလို့ပါလားဆိုတာတီးခဲ့ရပေါ့เนาะဆိုတော့ကိုအခုကိုအရင်ငငယ်တော့အရင်သဘောကျနေတဲ့ခဲ့တဲ့ဒီ entertainment နဲ့ပေးကြီးထဲမှာပေါ့เนาะအခုအလုပ်လုပ်ရဲဆိုတော့ဂုံယူမိပါရဲ့ဟုတ်အဲစိတ်ကူးရှိရဲဆိုတာတဲ့ကိုအဲ့တော့ကတော့ကြိုက်တယ်လောက်ပဲတင်းဥဆောင်လောက်ရမယ်တမုံရရမယ်ဆိုတာလည်းအတွေ့အထိမှာမရှိခဲ့ဘူးမနိုင်ပြောလို့ရှင်လေပြိတက်တယောက်အနေနဲ့တော်တော်လေးပျော်နေပြီအဲ့တော့ကလေပြီးမှသာလေအခုဓာတ်ပုံတွေဘာတွေရိုက်ဖြစ်မှသာလေဒီလောကတွေကိုရောက်ပြီးတော့ပြိတက်တွေအားပေးခဲ့ရဆိုတော့လေဟိုအဲ့လိုမျိုးတွေးထားတာမျိုးတော့မရှိဘူးဒါတော့အခုလူတော်တော်များများနဲ့တော့ဆုံပြီးပါပါပြီဟုတ်အကုန်လုံးကိုလည်းဟိုအားလည်းအားကြတဲ့အပြင်မှာစုံတဲ့ခါကျအများကြီးလည်းလိလာဖြစ်တာပေါ့ဟုတ်ဟုတ်အများကြီးတော့စူးစမ်းရအောင်မယ်နော်ဘောဒီနေရာရောက်နေပြီဆိုပေမဲ့လည်းကိုကိုကိုတော့အားမရသေးဘူးပေါ့နော်အများကြီးလည်းစူးစမ်းသွားဖို့ရှိရဲအဲဒါမဲ့ပရိသတ်တွေအားပေးလို့အခုဒီနေရာအထိမမမမအခုတော့ရက်တည်နိုင်နေရက်တည်နေရဲပေါ့နော်ဆိုတော့ဒီထက်အများကြီးလည်းစူးစမ်းသွားဖို့ရှိရဲကိုကိုကိုတော့အားမရသေးပါဘူးဒါမဲ့အများကြီးစူးစမ်းပါအောင်မယ်ဟုတ်ကစားချက်ဆိုတာအရန်ဘယ်လိုပြောဝမ်းလဲနဲ့စိတ်လည်းမကောင်းဒါမဲ့လည်းကျမကြီးအဓိကပဲပေါ့နော်ကိုတယောက်ကဒါလူအကုန်လုံးလက်ခံနိုင်ဖို့ဆိုတာတယောက်ကနေတယောက်ကနေအများကြီးအများကြီးဆိုတော့လေကိုကိုတိုင်းကလည်းစီကန်းလိုက်နာပြီးကိုမလုံးမအပြင်မထွက်မှလားအကုန်လုံးကိုထိန်းချုပ်ရတာလွယ်မယ်ကိုနိုင်ငံကလည်းဒီလိုချင်းနေဒီထိန်းချုပ်နိုင်သေးရဲ့ဆိုတော့အကုန်လုံးကစီကန်းလိုက်နာလို့ပေါ့နော်ဆိုတော့ second wave ကိုလည်းပို့ပြီးတော့တတိထားစီချင်တယ်ဟိုဘယ်လိုပြောမလဲတည်င်းအတုတွေတော့အများကြီးပဲတက်နေရပဲနော်ဘို့လို့လည်းတစ်ခါလေကြာရင်အတုမှန်မသိစစ်မှန်မသိယုံမိရမျိုးရှိရပေါ့နော်ဆိုတော့အဓိကတော့ဒီကျမယုံကြည်ဌာနကချမှတ်ထားတဲ့စီမင်းစီကန်းအတိုင်းနေထိုင်သွားလာဖို့ရဲ့ပြီးတော့ဒီ page ပေါ့နော်သူတို့ရဲ့page အလုံးကအဲ့လိုမျိုး blue map ပါမယ်တင်တယ်။လုံးဝအစ်စ်ကိုတကယ်သွားပြီးတော့ follow လုပ်ပြီးတော့ information တွေယူပါလို့ဟိုအများကြီးတော့မပြောချင်ပါဘူးကိုလော်လော်စေတော့အကုန်လုံးကလည်းဟိုအလုံးမလုံးနဲ့ဆိုမဲ့လည်းအကုန်လုံးကလည်းတနည်းလုံးမှတနည်းစားရဲ့လူတွေလည်းရှိတယ်လို့မျိုးဒီလိုမျိုး covid ကာလမှာ lockdown သွားတဲ့အချိန်မှာတော့မှစားဝတ်နေရင်ခက်ခဲသွားတဲ့လူတွေကလည်းအများကြီးရှိရဲ့လေနော်ဆိုတော့ဟို lockdown ကသာဖြစ်သွားတယ်စားနေရတဲ့သူကစားနေရအောင်ပါပဲအင်ငါးပြီးနေရတဲ့သူကလည်းဆက်ပြီးအင်ငါခါရီပေးနေရအောင်ပါပဲဆိုတော့ဟောဘယ်လိုပြောမလဲချက်ချင်းအလုံးမလုံးဖို့ဆိုတာလည်းမဖြစ်နိုင်ဘူးပေါ့နော်ဆိုတော့မဖြစ်မနေလောရတော့မယ်ဆိုရင်တော့ကိုကိုကို safety ယူပါ mask ကိုမဖြစ်မနေတက်ပါလို့နော်ဘာအဲ့ဒါလေးတော့ပြောဟုတ်မြန်မာနိုင်ငံသားတယောက်အနေနဲ့ကတော့လုံးဝစိတ်မကောင်းဘူးပေါ့နော်ဘာဖြစ်လို့ဖြစ်နေမှန်းမသိရတဲ့နေရာမျိုးကြီးလည်းရှိနိုင်တယ်ဆိုတော့သူတို့ဘယ်လောက်ထိပူပန်နေလိမ့်မလဲစိတ်ဆင်းရဲနေလိုက်မလဲစားဖို့နှက်ကောမှန်နေရဲ့လားပေါ့နော်အဲ့လိုမျိုးတွေးမိပြီးအရန်စိတ်ပူပဲပြော internet တွေကလည်းသူတို့ဘက်မှာမရှိဘူးဆိုတော့လေပို့ပြီးတော့ခံစားရတယ်ဟိုမြင်လို့ရှိရင်ဖြစ်တော့ဘာလို့ဘာလို့ဆိုရင် online ကနေနူရီဘာထည့်ပြီးတော့အဲ့လိုမျိုးလုတ်ပေးလို့ရပြီမဲ့အခုကျတော့ဟိုသွားဖို့လာဖို့ကလည်းရန်ခက်ခဲတဲ့အပြင်သူတို့ရဲ့ information တွေလည်းတော့မသိရဘူးပေါ့နော်ဆိုတော့အဲစိတ်တော့မကောင်းဘူးအများဆုံးငြိမ်းချမ်းသွားရင်တော့အကောင်းဆုံးပါပဲအခုချိန်မှာဒီ covid တွေကလည်းဖြစ်နေတဲ့အချိန်ဆိုတော့ဟိုတခြားအရာတွေထက်ကျမကြီးကအရေးကြီးဆုံးပဲပေါ့နော်အခုအခြေအနေကဟိုအကုန်လုံးကဒါဒေတာလေးလိုက်နာလို့ဒီအခြေအနေအထိထိန်းထားနိုင်တာမြန်မာနိုင်ငံကဒါတော်တော်လေးအဆင်ပြေလို့ပြောလို့ရသေးရဲ့ဆိုတော့ second wave မှာတော့ပေါ့အဲ့လိုအရှုံးမပေးလိုက်ချင်ဘူးပေါ့နော်အဲ့လိုလေးတော့ခံစားမိပါတယ်ဟုတ်ဟုတ်အဲ့ဒါကြီးကတော့လွယ်တော့မလွယ်ဘူးပေါ့တော့ဘာဖြစ်လဲဆိုတော့တော့ပြောသလိုမျိုးပဲမနေ့ကနေညအထိအပြင်ထွက်ပြီးရုန်းကန်နေရလူတွေကြီးကြီးပဲလူတွေအကုန်လုံးကဆိုတော့ရုတ်တရက်အဲ့လိုမျိုးနေရမယ်ဆိုသူတို့အတွက်အဲ့လိုမျိုးချင်းမကိုင်းမီလက်မကိုင်းမီစစချင်းတော့ဖြစ်ပါလိမ့်မယ်ဒါပေမဲ့အဓိကကိုကိုကိုအားပေးပါစိတ်တက်ကြစရာလည်းမလိုပါဘူးကိုတယောက်တည်းမဟုတ်ပါဘူးဟိုကိုကနေစပြီးတော့ဒီလိုမျိုးစီကံလိုက်လာလို့ရှင်လူတွေအများကြီးအတွက်အကျိုးအများကြီးတက်ရောက်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့တတ်နိုင်လို့ရှင်ပေါ့နော်အတတ်နိုင်ဆုံးပြန်သွားတာကိုတော့ရှောင်စီချင်တယ်အဓိကတော့ဟိုဖြစ်နိုင်တဲ့သဘောဖြစ်တဲ့သဘောအရှိမလဲအများကြီးသဘောတို့ပုံသက်သေးတွေမြင်ခဲ့ပြီးွားပြီးဆိုတော့ဟိုတိတိယကြီးနဲ့လောက်တယ်ဆိုတော့ဒါတော့နည်းတော့မိုက်တလို့ဖြစ်သွားမယ်ပေါ့ဒါပေမဲ့ကိုရှိမလဲဒီလိုမျိုးမြင်ခဲ့ပြီးွားပြီးဒီလိုလုံးဒီလိုဖြစ်မယ်ဆိုတော့လည်းသိရဲဆိုတော့ဘုရို့အနေနဲ့ဆင်ကျင်ပြီးတော့ခုခုကိုယူဆိုင်လိုက်ရင်တော့ခုချိန်မှာတော့ဘလိုပြောမလဲသူများလောက်တော့ခံရမှာမဟုတ်ဘူးပေါ့เนาะဆိုတော့အကုန်လုံးအတင်းထားပါเนาะဘရိုတယောက်တည်းမဟုတ်ပါဘူးနားလည်ပါတယ်အကုန်လုံးခုချိန်မှာစီးပွားရေးတွေရောအရာရာအကုန်လုံးကြက်တဲနေတဲ့အချိန်ဆိုတော့လေဒါမဲ့ဒါလေးပြီးွားရင်အကုန်လုံးပြန်ပြီးရောလည်းထူနိုင်ကြမှာပါအဲ့အတွက်လည်းအများကြီးမျှော်လင့်နေပါတယ်ဟုတ်